Ibrahim Lincoln ဟာ American Pirong Su ရဲ့16ရောက်မြောက်သမရဖြစ်ပါတယ်။သူဟာ American Pirong Su Kentucky ပြည်နယ် Harding ခရိုင်မှာ1809ခုနှစ်ကမွေးဖွားခဲ့တာပါ။သူဖခင်က Thomas Lincoln ဖြစ်ပြီးသူမိခင်ကတော့ Nancy Hans Lincoln ဖြစ်ပါတယ်။သူဖခင်ကလယ်သမားဖြစ်ပြီးမိသားစုဟာအလွန်ဆင်းရဲပါတယ်။နေတဲ့အိမ်ကလည်းတခန်းပဲရှိတယ်။တသားအိမ်မှာနေကြတာပါ။သူမိသားစုဟာအင်ဒီယားနာကိုပြောင်းရွှေ့ခဲ့ပြီးနောက်ပိုင်းအီလီနွိုက်ကိုပြောင်းခဲ့ပါတယ်။အဲဒီတုန်းကလင်ကွန်ဟာအသက်ငယ်လေးပဲရှိပါသေးတယ်။သူကကြောင်းတစ်နှစ်ပဲတက်ဖူးပါတယ်။ဒါပေမဲ့စာဖတ်ဝါဒနာကြီးပြီးကိုထူးကိုချွန်ပညာကိုရသမျှရအောင်ရှာမိခဲ့တဲ့လူဖြစ်ပါတယ်။အသက်22နှစ်အရွယ်မှာပဲကုန်းစုံဆိုင်တစ်ဆိုင်မှာအလုပ်သွားလုပ်ဖို့အိမ်ကထွက်ခဲ့ပါတယ်။အဲ့ဒီမှာပဲလူယိုကြီး F ဆိုပြီးနာမည်ပြောင်းရခဲ့ပါတယ်။တခါကဇင်းဝဲသူတယောက်ကိုမတော်တဆပတ်စံပိုအန်လိုက်ပြီလို့စိုင်းပိတ်တဲ့အခါ၄မိုင်လောက်ဝေးတဲ့ခီးကိုခြေချင်းလျှောက်ပြီးပတ်စံပြန်သွားယူတဲ့ဖြစ်ရဖြစ်ခဲ့ပါတယ်။1832မှာအီလီနွိုက်ပြည်နယ်ဥပဒေပြုလွတ်တော်အမတ်အနေနဲ့ဝင်အရွေးခံခဲ့ပေမဲ့ရှုံးခဲ့ပါတယ်။အဲ့ဒါပြီးတော့တပ်မှဗိုလ်ကြီးအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်။1834ခုနှစ်မှာလင်ကွန်းဟာဝစ်ပါတီဝင်အဖြစ်နဲ့အီလီနွိုက်ပြည်နယ်ဥပဒေပြုလွတ်တော်မှဖြစ်လာခဲ့ပါတယ်။ပြီးတော့သူကရှင်းနေတယောက်အဖြစ်နဲ့ဆက်ပြီးအလုပ်လုပ်ခဲ့ပါတယ်။1838ခုနှစ်မှာအီလီနိုင်းမြို့တော်စပင်ဖီးကိုပြောင်းရွှေ့ခဲ့ပြီးရှင်းနေလုပ်ကိုဆက်လုပ်နေခဲ့ပါတယ်။သူက33နှစ်ပြည့်တဲ့နိုဝင်ဘာလ4ရက်1842ခုနှစ်မှာမယ်ရီတော့နဲ့လက်ထပ်ခဲ့ပါတယ်။သူ့မှာသားသမီး4ယောက်ရှိခဲ့ပါတယ်။Robert Lincoln, Edward Lincoln, Willie Lincoln, Thomas Lincoln တို့ဖြစ်ကြပါတယ်။ Blast these pigeons and their incessant cooing. All right then. Time to see the state of this great union. I always say, these nothing for tomorrow which can be done today. Lincoln က1846ခုနှစ်မှာပြည်ထောင်စုလုံးဆိုင်ရာကွန်ဂရက်အမတ်ဖြစ်လာပါတယ်။သူတက်52နှစ်ပြည့်တဲ့အခါ1860ခုနှစ်မှာတော့ American ပြည်ထောင်စုရဲ့သမရလောင်းအဖြစ်ရွေးကောက်ပွဲဝင်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းက American ပြည်ထောင်စုမှာနိုင်ငံရေးအရာရှုံထွေးနေတဲ့အချိန်ဖြစ်ပါတယ်။ပြည်ထောင်စုရဲ့တောင်ပိုင်းနဲ့မြောက်ပိုင်းကြားတဘောထားကွဲလွဲမှုတွေအတော်မတက်ဖြစ်နေတဲ့အချိန်မျိုးပါ။ငွေဝဲကျွန်းစနစ်နဲ့ပတ်သက်ပြီးတော့လည်းအကြီးအကျယ်ငင်းခုန်နေကြတဲ့အချိန်မှာပဲမြောက်ပိုင်းအနေနဲ့ကငွေဝဲကျွန်းစနစ်ကိုဖျက်သိမ်းခြင်းနေပါတယ်။တောင်ပိုင်းကတော့ငွေဝဲကျွန်းစနစ်ကိုလိုလားနေတော့မှာလင်ကွန်းကတော့ငွေဝဲကျွန်းစနစ်ကိုမကြိုက်ပါဘူး1860ခုနှစ်မှာ Republican အမတ်တယောက်ကနေမြောက်ပိုင်းရဲ့ထောက်ခံမှုတွေနဲ့အတူလင်ကွန်းဟာသမရတယောက်ဖြစ်လာပါတယ်တောင်ပိုင်းမှာကြတော့သူ့ကိုထောက်ခံတဲ့လူမရှိတော့ပါပဲသူသမရဖြစ်လာတာနဲ့တောင်ပိုင်းဟာပြည်ထောင်စုကနေခွဲထွက်လိုက်ပါတယ်သူတို့ကကိုယ့်အကူခွဲထွက်နေမယ် American ပြည်ထောင်စုနဲ့မသက်ဆိုင်တော့ဘူးဆိုတဲ့သဘောပါသမရလင်ကွန်းကတော့ပြည်ထောင်စုကြီးပြိုကွဲသွားတာကိုမလိုချင်ပါဘူးဒီလိုနဲ့1862ခုနှစ်မှာပြည်တွင်းစစ်ကြီးစဖြစ်ပါတယ်။လင်းလင်းတတိုင်ရှေ့ကြခဲ့တဲ့စစ်ပွဲကြီးဟာအသက်အိုးအိမ်စည်းစိမ်များစွာပျက်စီးခဲ့ရပါတယ်။1863မှာသမရကကြီးညာချက်ထုတ်ပြီးတောင်ပိုင်းကကျွန်းတွေကိုလွတ်မြောက်ကြောင်းကြေညာပါတယ်။နောက်နှစ်တွင်မှာပဲဖွဲ့စည်းပုံအခြေခံဥပဒေရဲ့13ခုမြောက်ပြင်ဆင်ချက်ထည့်သွင်းပြီးအမေရိကန်ပြည်ထောင်စုတစ်ခုလုံးမှာကျွန်းစနစ်ကိုဖျက်သိမ်းခဲ့ပါတယ်။1865ခုနှစ်မှာပြည်တွင်းစစ်ပြီးဆုံးခဲ့ပါတယ်ပြည်ထောင်စုကိုပြန်ပြီးပေါင်းစည်းလိုတဲ့သမရကတောင်ပိုင်းပြန်လည်တည်ဆောက်ရေးတွေမှာကူညီခဲ့ပါတယ်အမေရိကန်သမိုင်းမှာအကြီးမြတ်ဆုံးသမရတွေတဲကတယောက်အပါအဝင်ဖြစ်တယ်လို့လင်ကွန်းကိုအများကသတ်မှတ်ထားပါတယ်ပြည်တွင်းစစ်မှာသူ့ရဲ့ခေါင်းဆောင်မှုလူသားလွတ်လပ်မှုတွေအတွက်ကာကွယ်ပေးမှုဟာသူ့ကိုအမေရိကန်ပြည်သူတွေအတွက်သူ့ရဲ့ခေါင်းတယောက်ဖြစ်စေခဲ့ပါတယ်အကျွေးစေးမှာရောဒေါ်လာ5ဒေါ်လာတန်မှာရောသူ့ပုံကိုတုံးထားပါတယ်ဒါတင်မကသေးပါဘူးမောင်ရက်ရှ်မိုးမှာသူ့မျက်နှာကိုလည်းထွင်းထုထားပါတယ်ဝါရှင်တန်ဒီစီမှာလည်းလင်ကွန်းအမတ်တရအဆောက်အအုံရှိပါတယ်ပြည်တွင်းစစ်ပြီးတပတ်တောင်မကြာလိုက်ပါဘူးလင်ကွန်းနဲ့သူ့အမျိုးသမီးတို့ဟာဝါရှင်တန်ဒီစီကဖော့စ်ပြားဆက်ယုံမှာပြားဆက်ကြည့်နေတော့ဂျွန်ဘူးစ်ရဲ့လှုပ်ကြံမှုကိုခံခဲ့ရပါတယ်လင်ကွန်းဟာနောက်တနေ့မနက်ဧပြီလ15ရက်နေ့1865ခုနှစ်သူ့အသက်56နှစ်မှာကွယ်လွန်သွားခဲ့ပါတယ်သူဟာအမေရိကန်သမိုင်းမှာပထမဆုံးလှုပ်ကြံခံခဲ့ရတဲ့အမေရိကန်သမရလေးဖြစ်ပါတယ်